Bravi, no? Allora, questa è la roba. Venga, dai via. Mondo amabile. Allo? Allo? Oh. Oh, dai. Allo? ยาเราก็ป่วยโอเคครับเดี๋ยวว่าเนาะเอาเดี๋ยวสับไว้พี่ว่าเนาะอืมๆเอาเดี๋ยวเนาะเอาเดี๋ยวเวลากันเนี่ยโอเคว่าละเวลาสมมุติมันไม่ปิดอ่ะเนาะสมมุติสับไปเลยว่ามันละออกว่าละเนาะ ไปแล้วครับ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 ไป
Sabe cai mah, let three babya. Ni yo baru ya. Ada apa dengan nasi aku? Let three ya. One three ball. Bare pira le. Oh, nine ne baga shi de. Se shi pe yo. Ta ko la la. Ngor ta le ai ko. Ro ma no sa bian ma ya le. Ya la u. Ya o ba. Ai la o ba ko la. Two three bian. Ro ma no sa bian lo ma ya la. Ha ba ni. Ro ma lo wa di la. Amma two three ba. เอาลงมาประมาณสามเอ็ดโลไม่ยังไงลูกเดียวไปแล้วเนาะไม่ลูกเดียวนะตู้ที่นี่เดียวไปแล้วยันตาสุดเลยยันตาสุดเลยเช่นมาทรีทูบาบะเอาไว้ที่โลมาเอ้ยทรีทูบาบะเอ้ยไปเลยไปเลยพี่มาลูกไปเลย One two bar, no? Two three bar. Two three bar. Sabe cai mana? Two three bah. Ayo. ไอ้บ้าแต่สะดุ้งตัวหนึ่งไม่เอาเลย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 
ဟုတ်တယ်ကိုဖြိုးရေနော်စားပြီးလာတကယ်လူငယ်တဲမှာတော့အာကြီးပါဗျာဗျာအာကြီးပါဗျာအာကြီးပါဗျာအဲ့ဖယ်လေးဒီဖယ်လေးမလို့ကြာပြောလိုက်50ရေကောင်ကလေးဟုတ်တယ်ဟုတ်တယ်မန်လေးကဘယ်လောက်လဲဟုတ်ပါဗျာ50ရေရအောင်50 50ပါလေဘယ်ကပုံလိုက်မှာမတ်တူပေးလိုက်မှာဟမ်မတ်တူပေးလိုက်မတ်တူတော့ရအောင်ဆောက်ယူလာလို့ဒီမတ်တူရရင်ကျိုးစားလေစားစားလို့မလုပ်ဘူးဘယ်ရလဲ50ပါ50ရေရအောင်ပေးလိုက်ဘယ်ကလည်းနေတာကွာတိုင်းတရားကတရား30ပဲပါရဒီ130လေးနေရတယ်ဟာသိတော့ခေါ်တော့ဘယ်ကလည်းတိုင်းတရား30ကိုလာပြီးတော့မင်းတို့ကဘွားကြီးထင်နေတယ်ဘယ်လိုကိုကြည့်နေသိွားဘယ်လိုလဲပြစ်သိဘူးနေဘေးဘူးနေတို့တဲ့ပြေလို့နေဒီနေ့တဲ့ပြေလို့ဟာပေါ်တာပဲအဲ့ဒီစစစအဲ့ဒီတွေကဘယ်လိုပြောခဲ့လဲ2 5ပါဆက်လေးချုပ်ထိုးပြကျောင်းရှိတဲ့မောင်နဲ့ဆက်နေတဲ့မျိုးကျောင်းထိုးပြီလားအဲ့လားလက်ဘူးပဲလေစိတ်ဆိုးနေပွားတာပြီလားဒါပဲကြည့်ဒီပေါ်ကို3 5ပါဆရာလေးဒါလေးမထင်မှတ်တာတွေလောက်ပြလာအောင်လက်ကြည့်3 5ပါ3 5ပါဘောချုပ်ပြီပေါ့5စားတဲ့ချိန်မှာ5 3ပါဗျဟိုဆုတ်လာလိုက်ဟုတ်ပါဘူးဘယ်လိုပဲဟုတ်တယ်လမ်းထွက်နေရပါနော်ပါစားအောက်ခံပါကြီးနော်ဒီနေ့ကပါရလို့လိုက်စားလို့ရတယ်ကင်ပြီလားနော်ငိုမင်းကចောင်းစရာကိုကန်နေရလားဟိုဘက်ကမကန်တယ်ဘူးလားမင်းတို့ကတော့ចောင်းစရာတနာပါတယ်ခြေတော့ကနာထားတယ်ဖြစ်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 တယ်ဟာလူတွေကြွတာလေဟောင်းလေဗျာရစ်ဆက်လေဟောစစစဝေးဘာပဲကောင်းဒီနေ့တုံနေပြီအော်ရစ်ဆာဗေချိန်မှာ5 3ပါဆာဗေချိန်မှာ5မန်လေးမျိုးရဲ့ချိန်မှာထုံတော့လာမယ်ကစားသမားအောင်တော့ကစားသမားလေးနော်တကယ်လည်းကြိုက်ပါလေကျွန်တော်တို့ဆိုတာတော်ရဲစားပါတယ်ကွာငါတို့ဘုန်းကြီးဘုန်းဆက်3ပါ7 3ပါ7 3ပါအိုက်စားပြီးရဲ့လောလောပါလေနော်စားပြီးနော်ဘုန်းကြီးလေးကတော့မင်းတို့နိုင်မို့ဘုန်းကမလေးရှားပါသိင်တော့မှာ37 37မှာချောင်းဆရာ3မှတ်အာရီတို့9မှတ်ပါဗျအဲ့ဒီလည်းဖတ်ပြလိုက်။အဲ့ဒီ။အော်နော်ဒါလေး။ဂျာတူဘန်ပါ။ဂျာတူဘန်။ 37. စာပေချေအမ။ဒီကကျွန်တော်မမီးဝရတယ်။ဒီပါဆုံးခဲ့တာ။ဒါလိုက်တဲ့ဘောတိုင်းဘော။ဟုတ်ပါလေအာရီတကယ်ကောင်းလာတာ။ဘာလို့လဲဆိုတော့အဲဒါနောက်တစ်ချိန်မှာနော်။မန်လေးတိုင်းရဲ့ဇာသမားကောင်းလေးပေါ်ထုံးပါလေ။အာရီကတော့ဒူးအသက်လည်းငယ်သေးတယ်ဗျာနော်။အရမောင်းလေးရောကောင်းတယ်ဗျာ။ဇာလေးလည်းရှိတယ်နော်။ငယ်တော့7 3ပါ။တိုက်ကပလက်ကလည်းနှိမ့်ပြီးနေပါလေနော်။စာပေချိန်မှာ3 7အာရီကဥကျင်းတာလားမဟုတ်ပါဘူးနော်ကိုစော်လက်သားပါ။မင်းလေးခေချောင်းသားကလက်ထောင်ထားတဲ့ကိုစော်လက်ရဲ့သားပါဗျာ။ကာကာဟောလေကြိုက်ကြရွှေလို့ဟင်းလိုက်တော့ကြာချင်းနော်ကြာချင်းရဲ့ကံနဲ့ကြာပြီဟေးဘယ်ကတော့မပါဘယ်ဘက်သွားကြည့်နာလဲလို့အမဆက်ဆက်ဆက်ညာတစ်ချက်ပြေးလိုက်ပါဘူးဘယ်ဆက်ဘယ်ဆိုလို့ပါဦးထိုးလိုက်မပုံဝဲလိုက်ဟုတ်တယ်ဟောက်ပေါ်လို့ဆက်เนี่ยอย่างตุ๊ชวยอ่ะตะแกงงานจ้าชวยอ่ะเสียชีวิตอ่ะมาเบลแล้วมาเมียแกเท่าไหร่4 7 4 7มา4 7มาเนี่ย4 7มา
7 bear on the alley. Nakayalo, Lima, the lovely. ฟอร์7มาอ๋อเนี่ยไอ้ท่านน่ะโคเต็งโกอ้ายโคเต็งโกเว้ยเอ้ยจีดากรามมาเนี่ยตัวละพออะไรใจเลยเนาะ ไอ้ตรีบาไอ้ตรีบาครับเออลุงนี่อ่ะชาจิโอโทรอ่ะตะแกก้าวมาเลยเนาะเอาดิเอออูเยเลยเนาะดาตะแกลุงไงกระดาษมาเลยมาคิดจ้องมาตะแกก้าวมาเลยเนาะอาอีโตอ่ะโอ้ไนโฟไนมาโฟไนมาเออกลีดอกลีดอก เฮ้ยจ้องเสียเนาะเผาโดเปียวชะเลยบ่ไฟไหนมาจ้องเสียซาเวปอกเลยล่ะไฟไหนมาเฮ้ยบ่าวอะไรล่ะเลยเย็นวินกันละวันๆๆๆจ้องเสียโดไฟ เอาเดี๋ยวเดี๋ยวซาเบ่ป่าวดาไม่เป๋เลยนะเออซาเบ่มาเอาเดี๋ยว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 เอาเดี
ကောင်းတယ်မှာတော့ဘောင်းကခက်မှာကိုစောနာခက်မှာလေအာကြီးသားတွေတော့ပါလဲသွားတယ်ဗျာဒီမှာခက်တာလဲဆိုရွှေချင်းလုံးကွင်းမှာပါကျွန်တော်တို့မန္တလေးတောင်ရှိတဲ့အမပြန်ခဲသားစားပစ်ချိန်မှာဟယ်လိုမြို့မလိုက်ရနေဖိုက်လက်ပါဖိုက်လက်ပါကျောင်းဆရာစားပြပါဗျာအင်းဟုတ်ပါတယ်လဲကူးပဲလေးပါနော်စူစင်ကိုဖိုက်လက်ပါဟုတ်လားဖိုက်လက်ဟုတ်တယ်ဖိုက်လက်ပါကောင်းရှာဘယ်နဲ့ဘယ်နဲ့လဲဘယ်နဲ့အမဆစ်လက်ပါဘာလို့လဲဆရာလေးတို့တမတ်တက်ပါလေအမဆစ်လက်ပါဗျာဆစ်လက်ပါဗျာချောမန်းလက်ပါတို့ရမန်းတော့ဆရာလေးတို့ချောမန်းအာယူဆဲမပါလက်ဆစ်ပါဟုတ်တယ် IM မစိုးတာမို့တကယ်ကောင်းပါလေဗျာနော်စားပစ်အာရောကိုတင်ပြီးတော့ကိုလည်းတက်နိုင်တယ်ကိုတိုင်းလည်းနော်သူများတင်ပြီးတာလည်းကောင်းကောင်းတက်ချင်းနေတေးကြတယ်ဗျာကျောင်းဆယ်မုံမြောချုပ်အေးစေးဆက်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 7လက်ပါဆက်လက်တမတ်ပါလေဆက်လက်လက်ပါကျောင်းဆရာတော့မထင်မှတ်တာတွေလောက်ပြတယ်ပဲဗျာနော်အော်ကောင်းတယ်ဗျာဟိုးလက်ဆက်ကျောင်းဆရာအမလက်ဆ
ဆက်မှာ10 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 7 la ba 好的 le gu da be le ba le gu be le ba no ကောင်းတယ်ကောင်းနေမယ်ဘယ်ကစားမှမဖြစ်ဘူးကောင်းကြရမှာမဟုတ်ဘူး
သွားပြီးတော့ဟိုလူနဲ့နိုင်ဒီလူနဲ့နိုင်နေတာမင်းတို့အဆင်အဲ့လောက်ပဲရှိတာဟုတ်နိုင်ဟမ်နိုင်ဟုတ်နိုင်ဟုတ်ပါဗျာနော်ဟုတ်တယ်16မှတ်ပါဗျာနော်ကိုတိတ်တွန်းရေမန္တလေးတိုင်းမှာအကုန်လုံးကဒီဘက်အထက်ပိုင်းမှာ16မှတ်ဒီဘက်ခက်တယ်နော်ကျွန်တော်ရန်ကုန်ပိုင်းလား15မှတ်ခက်တာဗျာမိပါပြီဟုတ်လက်ဟုတ်ပါရှိတဲ့အတွက်ဒါပေမဲ့တော်တော်ရှိတာစာပေကိုဆက်လက်သွားတော့ဘယ်ဘူးနဲ့တရားကျွန်တော်ထုတ်ပါရစေစာပေရှိတယ်ဘာလို့ကတော့နာမည်ပြတ်ပြီရှုံးသွားတယ်အပေါ်ကနေမပေါ်မှာအိတ်ကျန်ဟမ်ပေါ်မှာအိတ်ကျန်လေးပေါ်မှာအိတ်ပေါ်မှာအိတ်ကျန်นี่สนิทจ๋าอ่ะอีกันน่ะเงินๆเนี่ยตู้เปียนี่สนิทเนี่ยเต็นล่ะพี่แล้วเล่นจิ้งไข่ล่ะดิเอาอีอ่ะปุ๊ชินตะลงเอาวะเลยล่ะเนาะอารมณ์เนี่ยพี่เนี่ยเอาอีไพ่แล้วป่ะโอเคออฟฟิศทั้งนั้นเลยไพ่ละอาอีอ่ะโอเคอาอีอ่ะตู้โซเล็ตตาป่ะโอเคป่ะเลยเนาะอาอีโดด้วยก็စာမေးချိန်မှာလက်ပွိုင်းမိုင်ဟုတ်ပါတယ်လူငယ်တန်းမှာတော့ကောင်းပါတယ်เนาะအာယုနှစ်နှစ်ကတော့စာမေးလူငယ်တန်းမဟုတ်မြန်မာပြည်မှာလူကြီးတန်းကိုသူစာမေးကတော့ကောင်းတယ်လူငယ်တန်းမဟုတ်တော့ဒါအကြီးတန်းလည်းဟောသူတက်ငယ်တယ်ဟာဘလို့ကြီးလဲကောင်းပါလုံးငါအတိုင်းပဲကွာကျွန်တော်တိုင်းလေပြည်မှာလုပ်နေတော့အတိုင်းပဲကန်သွားတာကောင်းပါလေဗျာနော်ကောင်းစားစားပြီးပေါက်ပြီးတော့ဒီလိုရမယ်ဆယ်မှတ်16မှတ်နဲ့ကျောင်းဆရာတို့အနံ့ရရှိပါရယ်ဗျာနော်မင်းကလေးရန်ကုန်ကျောင်းဆရာခါအားခေကျောင်းသားကလကအားကြီးအသေးလေးကတော့ကျောင်းဆရာလောက်ပြီပါတယ်မတော်လဲဘူးပဲလေးကိုတော့ဆယ်မှတ်16မှတ်နဲ့အနံ့ရရှိပါပါရယ်ဗျာနော်တကယ်ကောင်းပါလေစာပေကိုမနဲ့ဖမ်းရနော်အာကြီးစာပေမလူရဲနော်လူငယ်တဲမှာတော့အကောင်းဆုံးလို့ပြောလို့ရအကောင်းဆုံးတော့ကျွန်တော်တို့ရဲ့အမြင်တစ်ခုတည်းပါဘာလို့လဲစာပေအောင်ပြောတာနော်မနဲ့မှဒီဘက်ကမခြေဘက်မခြေဘက်ဖြစ်ဖို့လည်းများပါလေလားအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ကျောင်းဆရာရဲ့စိတ်ဓာတ်ကိုသိရတဲ့နေ့ကျောင်းဆရာမဖြစ်နိုင်တာတွေမနဲ့ဖမ်းအောင်ပြန်လုပ်ပြပါမယ်အားလည်းပြောက်ဝေးကျောင်းဆရာမနဲ့မှမခြေဘက်ရှိသေးလားရှိလားမမေးလားရှာလေမနှပြမကြေဘွားဖြစ်နိုင်ပြီလားဖြစ်နိုင်ပါဘူးဘာဖြစ်လို့လဲရှာလေဟမ်ဘာဖြစ်မပန်းနိုင်ရှာလေဒီစားပိတ်တယ်မဖမ်းနိုင်တာရှာလေဘယ်လဲမပေါက်ဘူးလေအားကြီးနဲ့ကမှပေါက်တာလားဘယ်စားလဲလာဘာမှမဟုတ်တာပိတ်ပြီးပြောဗျာအားကြီးနဲ့ဘယ်လဲပေါက်လို့ပြန်ကြည့်တော့ဟုတ်ပါဟုတ်ပါဒါဒီဘွားတွေကမကြေဘွားတွေပြန်ဖြစ်ဖို့ရှိမှာပါနော်အားလုံးကိုကျေးဇူးတင်ပါတယ်ဗျာ